မင်္ဂလာပါ 92.0 mama ရဲ့နောက်ထပ် episode တစ်ခုအနေနဲ့အားလုံးကြိုဆိုလိုက်ပါတယ်ဒီကျွန်တော်ရဲ့ episode ကိုစမှာပြောခင်ပါเนาะအခုပြောချင်တာလေးတစ်ခုရှိပါတယ်အဲ့ဒါကတော့ဒီ COVID-19 ကအခုတနိုင်ငံလုံးအတိုင်းအတာမှာဆိုရင်တော်ဆိုးဆိုးရွရွအခြေအနေကအဆိုးဆုံးအခြေအနေလောက်နေနေကိုရှိပါတယ်လူတွေလည်းရာပေါင်းများစွာနေတိုင်းအသက်ဆုံးရှုံးနေရပါတယ်ဆိုတော့ဒီလောလောဆယ်ကြမ်းကြမ်းမမရှိနေတဲ့လူတွေကကျွန်တော်တို့ရှိသမျှလိုအပ်သမျှ precaution အကုန်လုံးယူပြီးတော့ကျွန်တော်တို့ဂရုတစိုက်လေးတော်တော်နေနိုင်မှတော်ရုံကြမယ်လို့ထင်ပါတယ်အဲ့တော့ဒီ mask တက်တာတို့ဒီလက်ဆေးတာတို့ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ပို့ပြီးတော့ဂရုတစိုက်လောက်ရမယ်လည်းထင်ပါတယ်နောက်တစ်ခုကကျွန်တော်စဉ်းစားမိတာပေါ့နော်ဒီ covid ကဟို flu လိုမျိုးနောက်ပိုင်းပုံမှန်အောင်ဖြစ်သွားမယ်နဲ့တူတယ်တစ်နှစ်တစ်ခေါက်ဒါမှမဟုတ်အလို6လတစ်ခေါက်လောက်သူ strain နေအစ်စ်ပေါ်နေပြီးတော့ဒီဒုက္ခအမျိုးမျိုးဒီနှီးမျိုးစုံနဲ့သူပေးနေတော့မယ်နဲ့တူတယ်အဲ့တော့ကျွန်တော်တို့ကသူ့ကို avoid လဲလုပ်ဒါပေမဲ့ဒီဟိုတက်တဲ့တိုးရင်လဲတိုးလို့ရလောက်တဲ့ကိုခံအားလိုမျိုးပေါ့နော်မွေးသွားရမယ်နဲ့တူတယ်ဆိုတော့ကျွန်တော်စိတ်ထဲမှာလောလောဆယ်တွေးမိတာကိုပြောတာပါဘာလို့လဲဆိုတော့ဒီကောင်ကတုံနဲ့ဟိုလောကကြီးထဲကထွက်သွားမယ်အစားမျိုးမဟုတ်ဘူးလေနော်ဒီအခုကျွန်တော်တို့ပြောရမယ်ဆိုရင်အခုဖြစ်နေတဲ့ကိစ္စတွေအကုန်လုံးကတောင်တောင်နဲ့ထွက်သွားမဲ့ကိစ္စတွေမဟုတ်ဘူးဖြစ်နေ။ထားလိုက်ပါတော့။ပြီးခဲ့တဲ့4ရက်လောက်ကကျွန်တော်ဒီ overseas media တခုနဲ့ကျွန်တော် interview ရပါတယ်။အဲ့ဒီမှာအဲ့အမျိုးသမီးကကျွန်တော်ပါမေးလဲဆိုတော့ဒီမြန်မာပြည်ရဲ့ဒီ art အနာဂတ်ပေါ့နော်ဒီအမှုပညာအနာဂတ်ကိုဘယ်လိုမြင်လဲလို့သူကမေးပါတယ်။ဘာဖြစ်သွားနိုင်လဲပေါ့နော်ဒီအတိုင်းဆိုရင်ကျွန်တော်အဲ့သူ့မေးတဲ့အချိန်မှာသူကျွန်တော်မေးတဲ့အချိန်မှာကျွန်တော်ဖြေရမယ့် mood ကလည်းအဲ့တော့အရင်မကောင်းဘူးပေါ့လေဒီတွတ်ပြီလဲစုံနာပြီးသားမကြသေးဘူးဆိုတော့သူကတွတ်ပြီအကြောင်းမေးချင်တာလည်းပါတယ်ဆိုတော့ဒီ hopeless အရင်ဖြစ်နေတဲ့ကိစ္စကိုကျွန်တော် detail တော့မပြောပြလိုက်ဘူးဘလို့မှတော့ကောင်းလာမယ်လို့လောလောဆယ်မမြင်ဘူးပေါ့လေအဖက်ဖက်ကကြည့်ရင်အလောက်ပဲကျွန်တော်ရိတ်ဖန်းတတ်မှန်တော့ပဲကျွန်တော်ပြောလိုက်တယ်တခြား topic တွေလည်းပြောချင်တာကြောင့်လည်းပါတာပေါ့လေဆိုတော့အဲ့ဒါသူနဲ့ interview ပြီးတော့မှကျွန်တော်တည်တည်ချာချာထိုင်စဉ်းစားဖြစ်တယ်။ဒီကိစ္စအခုတည်းကစဉ်းစားရလည်းမဟုတ်ပါဘူး။အခုစဖြစ်တဲ့ကကျွန်တော်ကြိုပြီးတွေးမိတဲ့ကိစ္စပေါ့နော်။အတွေးခေါင်တာလည်းဖြစ်နိုင်တာပေါ့။ကျွန်တော်တို့ရဲ့ဒီဗမာပြည်ရဲ့ဒီ art စီရေးစီးချောင်းဘယ်ကိုသွားနေတော့မလဲပေါ့။အခုဘယ်ကိုသွားကြတော့မလဲပေါ့။ဘယ်လိုလုပ်ကြတော့မလဲပေါ့နော်။အဲ့ဒါကိုတွေးမိတယ်။အဲ့ဒါအမှန်တော့ဟိုshoot down เนี่ยก็อายาอีบ่โหดีปัญญาชินซะซะซินซ้ามั้ยส่วนเนาะอายาอีแท้พี่ซินซ้ามั้ยเคสอ่ะเนาะเราก็หลูบิ้งโหลไปด้วยจีตาบ่เราตามันซิติเซนเดียวอนเนี่ยไปซินซ้าจีตาบ่เนาะโอเคเราอาร์ตสรว่าดีมาส่วนมิวสิกปามั้ยยกศิลป์ปามั้ยกีตาร์ตะเพ็งซาเปการ์ตูนแอนด์เดนดิปจีบ่อะไรอกงบ่เนาะฉုံกုံပြီးတော့กูเราပြောကြည့်အောင်ซินซ้าကြည့်အောင်บ่บาผิดทวานနိုင်เลยสรအဲ့တော့ဘာဖြစ်သွားနိုင်လဲဆိုတာကိုမပြောခင်ဘာဖြစ်ခဲ့လဲဆိုတာကိုတစ်ချက်ကျွန်တော်တို့ recap လုပ်ကြည့်အောင်ပြန်ပြီးတော့ပြန်ပြီးတော့ဘယ်လိုခေါ်လဲ flashback ခေါ်လားရုပ်ရှင်ထဲမှာလို့အတိတ်ကိုပြန်ပြီးတော့သွားကြတာပေါ့ဗျာတစ်ချက်ပြန်စဉ်းစားကြည့်အောင်အဲ့တော့ကျွန်တော်တို့စီမားကဒီလွတ်လပ်ခွင့်ပေါ့ဒီအမှုပညာလွတ်လပ်ခွင့်ဟာဘယ်တုန်းနဲ့ကမရှိရတာလဲဆိုတော့ဘယ်တော့နဲ့ကမရှိနေမှန်းကိုကျွန်တော်သိချာမသိဘူးကျွန်တော်မွေးကလေးကမရှိဘူးအဲ့ဒါတော့ကျွန်တော်သိတယ်ဆိုတော့ကျွန်တော်မွေးကလေးကနေ2010တော့မှ it's a little bit edgy အလဲမှာပဲရှိသေးတယ်2010 11 12လောက်ပေါ့နော်အဲ့လောက်အထိကကျွန်တော်တို့စီမှာစပီလွတ်လပ်ခွင့်ရောဒီလွတ်လပ်ဆိုတာပြောဆိုခွင့်ပေါ့နောက်ဒီ rights တွေဒီအဓိကဒီအမှုပညာလွတ်လပ်ခွင့်ပေါ့နော်အဲ့ဒါလုံးဝမရှိခဲ့တလောက်ပဲပေါ့ဆိုတော့အလုံးကအကြောင်းအရာအများကြီးကျွန်တော်တို့မှာစိုးလို့မရဘူးကျွန်တော်တို့မှာလုပ်လို့မရတဲ့ limitation တွေအဲ့အချိန်မှာအများကြီးရှိနေတယ်နော်စိုးလို့မရတဲ့အကြောင်းအရာတွေရှိတယ်စိုးလို့မရတဲ့အကြောင်းအရာတွေထက်ကိုဟိုစိုးလို့ရတဲ့အကြောင်းအရာကနည်းနည်းလေးဗျာဒီလားဥမာမင်းဘာတွေမစိုးရဘူးလဲဆိုတော့ list ထက်ဆိုင်မင်းဘာတွေပဲစိုးရတယ်ဆိုတော့ list ကပိုတိုတယ်အကြောင်းအရာကျွန်တော်တို့မှာအများကြီးမရှိဘူးဆိုတော့အဲ့ဒါဟာကျွန်တော်တို့အတွက် normal ဖြစ်ခဲ့တယ်နော်ကျွန်တော်တို့တခြင်းစာနာထောင်တက်ခရဲဟာဗမာပြည်တခြင်းနေဆိုရင်များတော့အဖြစ်ဒီအချစ်တခြင်းနောက်ဘဝတခြင်းဆိုလဲဘဝတခြင်းကိုဒီပပလေးပဲဒီပြောလို့ရတဲ့တခြင်းပေါ့နော်အဲ့ဒါတော့မပြောပါလောက်နဲပါတယ်ဆိုတော့အဲ့လောက်နဲ့ပဲကျွန်တော်တို့ကသွားနေရတော့ဒါဒီတခြင်းဆိုတာဒါပဲပေါ့
နော်ဒီလောက်ပဲဆိုပြီးကျွန်တော်တို့ရဲ့ reality ကအဲ့လိုပဲတိဆောက်ခဲ့ရတယ်တချင်နားထောင်တယ်ဒီအကြောင်းအရာတွေပဲဒါတွေပဲဆိုတော့တခါလေနည်းနည်းလေးထူးဆန်းတဲ့တချင်အကြောင်းအရာပါလာကျွန်တော်အငမ်းမရလိုက်နားထောင်ရတယ်အဲ့ဒါကလည်း 4-50 နှစ်လောက်မှတပုတ်ကောင်းတစ်ပုတ်ကောင်းအဲ့လိုမျိုးပေါ်လာတတ်တယ်အဲ့ဒါကလည်းကံကောင်းလို့နော်ဆိုတော့အဓိကကတော့ဘာလဲဆိုတော့ဒီ suppression ခေါ်တာပေါ့ဒီဘ ਹੁ ထိန်ချုပ်မှုပေါ့အဲ့တော့ဘ ਹੁ ထိန်ချုပ်မှုဟာဒီအတ်ပေါ်မှာပါအကြီးအကျယ်လာပြီးတက်ရောက်နေတဲ့အခါဘာတွေဖြစ်လာကြလဲဆိုတော့လူတွေကတချင်းကိုကျွန်တော်ကစရေးတဲ့ဟာဒီအကြောင်းအရာတော့ငါရင်းစံစာလွတ်ပမလားဆိုတော့အတွေ့ပေါ့အဲ့ဒါဟာအရင်ခေါင်းထဲကိုရောက်လာတယ်နော်စံစာဆိုတာကျွန်တော်တို့ခင်မှာတော်တော်ကြီးကိုဒုက္ခပေးခဲ့တယ် It's censorship is a motherfucker okay let's put it that way နော် censorship ဟာတကယ်တမ်းကျတော့ဟိုဘာကောင်းကျိုးမှမပေးဘဲနဲ့ဟိုတော်လေးဟိုမရှိတဲ့အဖွဲ့အစည်းပေါ့ဗျာတော်တော်ရရဆက်ဆက်ပေါ့နော်ဟိုရက်ဆက်တဲ့အဖွဲ့အစည်းပြီးပေါ့ဟိုခင်ဗျားတွေးခေါ်တာသမ ्या ကြံစီတာသမ ्या ဒီချပြခြင်းနဲ့အမှုပညာတွေအားလုံးတပ်ပစ်တဲ့ abortion clinic ပေါ့အဲ့လိုပဲထင်တယ်ခင်ဗျားကလေးလေးမွေးမလို့လှုပ်ထားတယ်နော်အာဒီအတွက်ခင်ဗျားလေးလာတာတယ်အတချင်းလေးတစ်ပုတ်ကိုစလုံးလေး twist and turn လေးတစ်ခုဗျာအမ word play လေးတစ်ခုခင်ဗျားလှုပ်ခြင်းနဲ့အများကြီးခင်ဗျားစဉ်းစားပြီးတော့ဒီကလေးကနေစီလားစီ recording ကမွေးလာတယ်အမွေးတော့မယ်ပေါ့ recording တီးပြီးသွားပြီသူ့ကိုအပြင် public ကိုထုတ်ပြဖို့အချိန်ရောက်တဲ့ခါမှာ censor board က censorship က no မရဘူးဒီကလေးကအများအမြင်မှာပြဖို့မတင်တော့ဘူးဆိုတော့မင်းကလေးကိုမင်းတတ်ပြရလိမ့်မယ်ဒါမှမဟုတ်ပြောင်းပြစ်အခြားတစ်ခုလှုပ်ပြစ်ငါတို့လက်ခံနိုင်လောက်တဲ့အနေအထားဖြစ်အောင်မင်းကလေးကိုပြုပြင်လိုက်ပြန်မင်းမွေးခွင့်ရမရဘူးငါတို့ထပ်ပြီးတော့ပြန်ကြည့်ပေးမယ်ဟဲ့အဲ့တော့ဘလောက်မှတ်ရရင်လည်းအတူ equal လဲဆိုတာပေါ့နော်ဆိုတော့ sensor board အကြောင်းပြောရင်တော့ကျွန်တော်တို့မှအများကြီးပေါ့ပြောစရာတွေကအဲ့တော့အဖေတို့ခစ်ကနေပြန်သွားကြည့်အောင်နော်အဲ့တော့အဖေတို့ခစ်မှာအဲ့လိုစာသားကို sensor ဖြတ်တယ် တချင်းခေါင်းစဉ်တွေပြောင်းခိုင်းတယ်အခွေ title ကအဆင်မပြေဘူးဆိုရင်သူတို့ကဒီ title မပေးရဘူးဆိုရင်မပေးရဘူးအဲ့လိုတွေရှိတဲ့အပြင်ဒီလူတယောက်လုံးရဲ့ figure ကိုပါလိုက်ပြီးတော့ sensor ဖြတ်တယ်အဲ့ဒါအကြီးအဆုံးပဲအဲ့ဒါဘယ်အချိန်လောက်ကလဲဆိုတော့95 96 97အဲ့သုံးနှစ်ပတ်ဝန်းကျင်လောက်မှာဗာအယူထလဲဆိုတော့အဆူရော်တွေကယောက်ျားလေးအဆူရော်တွေကသပင်ကိုဂုတ်ထက်မရှိရဘူးအဲ့ rule ထွက်လာတကယ်ကျွန်တော်ပြောရင်စောက်ပူပြောရတယ်ထင်မှာနော် no actually it's true ဆိုတော့အဲ့ဒါကိုအကောင်းဆုံးသက်တည်ပြဖို့ကဗာရှိလဲဆိုတော့96မှာထွက်တယ်နဲ့တူတယ်အဖေနဲ့ဦးညစ်ထွေရဲ့အိမ်မက်လန်းဆိုတဲ့အခွေအဲ့ cover ကို YouTube မှာဖြစ်ဖြစ် Google မှာဖြစ်ဖြစ်တစ်ချက်ရှာကြည့်လိုက်အဲ့မှာနှစ်ယောက်လုံးအဖေရောဦးညစ်ထွေကစပင်ကုတ်ထောင်းတယ်အဲ့တော့ဆိုအဖေနဲ့ကျွန်တော်ပါသွားတယ်34လမ်းနဲ့သွားတာတော့ဒီအခွေဆိုင်တန်းရှိတဲ့နေရာတို့ဒီတေးတန်းလင်းဆိုင်ကြီးရှိတဲ့ဘက်ကိုသွားတာလို့ဆိုအဲ့မှာဘသူပဲတွေ့လဲဥပမာကိုခင်မောင်တက်မဲ့တွေ့ကိုလေးပြုတ်ပဲတွေ့ဘသူပဲတွေ့အဲ့အချိန်မှာရှိသမျှအဆူတော်တွေအားလုံးယောက်ျားလေးအဆူတော်တွေအားလုံးဒီစပင်ကတပုံစံနဲ့ဒီကုတ်ထောက်ပဲဘာလို့လဲဆိုတော့အဲ့ test ပို့ပြီးရှည်လို့မရလို့ဒါအဲ့လောက်မှရက်လိုက်တာလေအဲ့ထက်တော့ဘယ်သူမှမတူကြဘူးဒီလားအတူဘယ်သူမှထပ်မညက်ဘူးအဲ့လောက်ကုတ်ဝဲဆိုကုတ်ဝဲမှနေအားလုံးအဲ့လိုထားရကြတယ်အဲ့တပုံစံနဲ့ဖြစ်တော့ဆိုတော့ဘာလို့လဲဘာလို့လဲဆိုတော့အဲ့ဘယ်တော့မှသူတို့အတွက်အဲ့ဒါအသုံးဝင်နေမေးပုံမဟုတ်ဘာလို့လဲဆိုတော့ because we said so ပဲပြောမှာပဲငါတို့ဒီပုံစံမဲ့လိုချင်လို့ဆိုတော့ဗောနော် now မြမအတန်မှာဆိုရင်ပစိုးကြီးနေဆိုရတာဘလောက် rock တစ်ချင်မှဖြစ်ဖြစ်ခင်ဗျားဒီပစိုးနဲ့ပဲတက်ပြီးပစိုးနဲ့တိုက်ပုံနဲ့ပဲတက်ပြီးတော့စိုးခွင်းရှိတယ်ဆိုတော့ဘာလို့ဘ ਹੁ ထိန်ချုပ်မှုဟာဒီအမှုပညာသမားတွေပေါ်မှာအရန်တက်ရောက်နေလဲဘာလို့ကျွန်တော်တို့အရန်ထိန်ချုပ်ထားခဲ့တာလဲဆိုတော့တခြင်းဒီတခြင်းမဲ့ဖြစ်ဖြစ်ဒီ art form တကူဒီကြပြာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါဒီလူတွေကြားထဲမှာပြန့်နှံ့ဖို့ပေါက်သွားပြီဆိုရင်ပြန့်နှံ့ဖို့အင်မတန်လွယ်တယ်ပြီးတော့ဒီ data တကူအကောင်းထဲကိုရောက်သွားပြီဆိုတော့ပြန်ထုတ်လို့မရဘူးလေ။နော်ပြန်ယူလို့ပြန်သိမ်းလို့မရဘူး။ဒီအခွေတွေကိုပြန်သိမ်းလို့ရတယ်။ဒီရောက်သွားပြီးတဲ့ data ဒီအတွေးအခေါ်အပိုင်းအစားတကူကိုသူတို့ပြန်လိုက်သိမ်းလို့မရဘူး။အဲ့ဒီတော့ဒီmilitary ထားပါတော့ဒီအာဏာရှင်ပေါ့။ဒီအာဏာရှင်တွေကဒီသချင်းတစ်ပုတ်ဒီကြပြားတစ်ပုတ်အဲ့လိုပေါက်သွားမှာကိုသူတို့မလိုလားတဲ့ message တကူအပြင်ကိုရောက်သွားမှာကိုအရန်ကြောက်ကြတယ်အဲ့ဒီအတွက်ကျွန်တော်တို့ပြင်းပြင်းထန်ထန်ကိုဖိနှိပ်ခဲ့တယ်ဆိုတော့ကျွန်တော်ပြောချင်တာဒီမှာတချင်းနေမကအောင်နော်ကြပြားတွေဆိုပူတောင်ဆိုသေးတယ်ကြပြားနောက်ကာတွန်းစေနောက်ပကြီးဗျာ
အစိုးဆုံးကပကြီးကားတစ်ခုอ่ะပကြီးကားကိုကျွန်တော်ကိုကင်ဆယ်လက်တော့ပြောပြဦးတယ်ပကြီးကားကိုအဲစန်းစားတင်ရတယ်ပကြီးပြပွဲလုပ်ဖို့ဆိုတော့အဲ့တော့တာမန်ဒီဖျားပုံတို့ဒီဇေဒီပထိုးပုံတို့ဘာလို့ထက်စာရင်အဲ့ဒါပဲအဲ့ဒါနေမှာပို့ပြီးတော့ထပ်ပြီးတော့ကွန်မြူးကျင်တယ်ဆိုရင်အဲ့တော့ခင်ဗျားဒီ abstract artist ပဲဖြစ်เนาะတခြား expressionism ဘာပဲဖြစ်ဗျာဒီဟိုတာမန်ချက်ချင်းကြည့်လိုက်လို့ဩဒါဘာပုံကြီးပါဟဲ့ဆိုတာမျိုးမသိတဲ့ပုံတစ်ခုခင်ဗျားဆွဲပြီးလိုက်ပြီဆိုရင်အတိုင်ပတ်ပြီးတာမှတ်တော့နောက်အရာအမအနီနဲ့အဝါနဲ့အရန်များနေအခင်ဗျားကိုခေါ်မေးပြီဆိုတော့အပြပွဲမတိုင်ခင်မှာဓာတ်ပုံတွေရိုက်ပြီးသူတို့ပို့ရတယ်ပြပွဲမတိုင်အဲဒီပြပွဲချိတ်ပြီးပြင်ဆင်ပြီးဆိုရင်သူတို့အရင်ခေါ်ရတယ်ခေါ်ပြီးအဲ့ဒါကိုသူတို့ကြည့်သေးတာဆိုတော့အဲ့မှာကျွန်တော်ပြောချင်တာလေကွာအဲ့လိုလိုက်ပြီး judge လုပ်နေတဲ့ဒီ censorship မှာပါတဲ့လူတွေက artist တွေလားဆိုတော့မဟုတ်ဘူးအဲ့ art နဲ့ဘယ်လိုပတ်သက်လဲဆိုရင်ဘယ်လိုမှမပတ်သက်ဘူးတော်တော်ရည်ရတယ်ဥပမာ sensor အဖွဲ့မှာဆိုရင်ကျွန်တော်တို့ရေးထားတဲ့တချင်တွေကျွန်တော်တို့ဖန်တီးထားတဲ့တချင်တွေဟိုပြည်သူတွေနားထောင်တဲ့မထောင်တဲ့ဆိုပြီးတော့သုံးဖြတ်ပေးနေတဲ့လူတွေဟာ artist တွေမဟုတ်ဘူးအဲ့မှာတည်းအကြီးလွှဲနေပြီလေဆိုတော့ဒီလူတန်းစားတွေကျွန်တော်တို့လုံးဝသဘောပေါက်နားလည်တဲ့လူတန်းစားမဟုတ်ဘူးသူဒီအပေါ်ကခိုင်းတဲ့အလုပ်ကိုပဲလုပ်ရမယ်ဆိုတော့အပေါ်ကမင်းဒီစလုံးအနေနဲ့ပတ်သက်ရင်မင်းခွင့်မပြုရဘူးဆိုရင်သူတို့ခွင့်ပြုပိုင်မှာမရှိဘူးဆိုတော့အဲ့ဒါဗမာပြည်မှာအရန်ထူးဆန်းတဲ့အလုပ်တော့မဟုတ်ဘူးအဲ့ဟာတာလေးတခုရှိတယ်engineering ကျွမ်းကျင်တဲ့လူက engineer ဖြစ်တယ်ဒီ bio စိတ်ဝင်စားတဲ့လူဒီ medical field ကိုစိတ်ဝင်စားတဲ့လူကဆရာဝန်တွေလောက်ကြတယ်နော်ကိုကျွမ်းတဲ့ဟာသင်္ချာပညာရှင်ကသင်္ချာတင်မယ်အဲ့လိုမျိုးပါကိုလှုပ်စေကိုကျွမ်းတဲ့ဟာတွေအကုန်လုံးဟိုကို့နယ်အသေးသေးမှာကိုလှုပ်ကြရတယ်။ဘာမှမကျွမ်းမဲ့ဘာမှအဖြစ်မရှိတဲ့လူတွေဟာအဲ့လူတွေအားလုံးအုပ်ချုပ်တယ်တဲ့။ဆိုတော့ဒါဟာတာပေါ့နော်။ဟာတာဆိုရင်မဲ့လည်း yeah not actually ဟာတာဒီမှာအပြင်မှာလည်းတကယ်ဖြစ်နေတာပဲဆိုတော့ခုနအဲ့ censorship ပဲထားပါနော်။ကျွန်တော်တို့က music တမားဆိုဒီ music ဒီဂီတာနဲ့ပတ်သက်တဲ့ censorship ကိုကျွန်တော်တို့ကအများကြီးကြုံခဲ့ရတာပေါ့။အဲ့မှာကိုမမောင်စော်လက်တစ်ခေါက်ပြောဘူးတာဆိုရေးရတယ်သူတချင်းကိုစန်စာတင်တော့သူခေါ်ပြောတာကျွန်တော်အဲ့ခေါ်တွေ့တဲ့ကိစ္စစန်စာအဖွဲ့မှာကျွန်တော်တို့ဆိုဒါစမ်းတဲ့ကိစ္စမဟုတ်တော့ကျွန်တော်ခက်ခနခေါ်တွေ့ခံပြီးပြောတာဒါပါလဲမင်းပါရေးတာလဲဆိုရင်လို့ခေါ်မေးတာဗျာတလားအဲ့တော့တချင်းရေးပါတယ်ဆိုမှဗျာကိုတချင်းကဘာကြီးပါကျွန်တော်ဘာလို့ဆိုလိုတာပါဆိုတာအဲ့ဒါတကယ်တော့ art အခွင့်အရေးကိုချိုးဖောက်တာပဲကြပြားသမားတွေကိုဆိုလဲဒါဘာရေးပါလဲဘာညာဆိုတာအဲ့လိုမေးလို့မရဘူးဗျာအဲ့ဒါ immediate ရိုင်းတာဆိုတော့အဲ့လောက်ဒီ basicsense လေးတောင်တို့မှာမရှိဘူးမရှိတော့ကဲကိုဇော်လက်ပြောတာဆက်လိုက်အောင်ကိုဇော်လက်တချင်းကရေးနေရင်တန်ဟိုသူကစစ်နေရင်တန်လန်းနဲ့ဟင်အောင်နဲ့ဒီနေရာကမင်းဒလိုလေးစုံလိုက်ရရလေကွာပေးပေးပေးဆိုဘောပန်ရေးဘောပန်ယူပြီးသူကအဲ့စာသားကိုချစ်ပလိုက်ပြီးသူကအပေါ်နေသူကဝင်ရေးတယ်ကိုမမောင်ဇော်လက်ရေးထားတဲ့စာသားကိုပြီးရင်အဲ့ထိုင်လေးစိုးချင်အောင်စိုးချင်အောင်ဆိုပြီးတော့သူ့ပြန်လိုက်တောင်စုံခိုင်းလိုက်တယ်အဲ့လိုလေးအစားထုတ်လိုက်လို့မရအောင်လားဆိုပြီးတော့ဆိုတော့အဲ့မှာဘာကိုသွားတွေ့လဲဆိုတော့လူတွေကမင်းဒါလုပ်လို့အမိန်ပေးလိုက်တာနဲ့သူတရားကိုကြွမ်းတယ်တရားဝင်ပြီးသူ judge လုပ်ပိုင်ခွင့်ရှိတယ်သူ့ရဲ့ဒီ point of view ဒီ valid ဖြစ်ပါတယ်ဆိုတာကိုသူယုံကြည်သွားပုံပဲဆိုတော့အလောက်အုံနောက်မရှိတဲ့လူတွေကပေးနားထောင်တဲ့တခြင်းကိုပဲဒီ general public ကနားထောင်ခဲ့ရတယ်နော်ဆိုတော့ခုနကပကြီးကားကိုစန်စာဖြတ်တဲ့ကိစ္စဆိုရင်ဗျာအဲ့ဒါဒါဟို beyond the words ပါနော်ဘာမှပြောနေစရာဟုတ်ပြောစရာကိုမရှိတဲ့ကိစ္စပေါ့နော်ဆိုတော့အဲ့ဒါကြီးနဲ့ကျွန်တော်တို့ကနှစ်တွေအကြာကြီးနေခဲ့ရပြီးတော့ကျွန်တော်တို့တချင်းစရေးတော့လေ censorship အောက်မှာပဲပေါ့နော်ကျွန်တော်ဆိုတော်ကြီးကိုတို့နဲ့စကားတွေအများကြီးပြောခဲ့ရတယ်ခေါ်ပြီးတော့အဲ့လို၂ရက်၃ရက်လောက်တို့နဲ့တွားပြီးတွေ့နေရတာတို့ပါအဲ့လိုမျိုးရှိတယ်ဥပမာ33တချင်းတော့ဆို oh my god အဲ့33တချင်းလေးဒီထွက်လာဖို့ကျွန်တော်မှလေတွားပြီးတော့ရှင်းလိုက်ရတာဆိုတော့ဒီဇာသားကဒီလိုပါဒီဇာသားကဒီလိုဖြစ်တာပါဒီ psychological ကိစ္စတစ်ခုပဲဒီ abstract ဒီ emotional ကိစ္စတစ်ခုကိုဒီနယ်ပိုင်းတုံးပဲကြီးနားလည်အောင်ကျွန်တော်ကအဲ့လို3ရက်လောက်သွားပြီးရှင်းပြတော့မှသွားအေးပြီးရောဆိုပြီးတော့အဲ့တခြင်းကိုဆိုခွင့်ဒီထုတ်ခွင့်ပေါ့နော်ပေးလိုက်တယ်ဆိုတော့အဲ့လိုမှသူတို့ကအဆင်မပြေဘူးဆိုရင်လည်းဒီစာသားပိုင်းကိုထိန်းချုပ်လို့သူတို့အဆင်မပြေတဲ့ဟာတစ်ခုကိုထွက်သွားပြီးဆိုရင်လည်းသူလိုက်သိမ်းနိုင်တာဥပမာကိုလေးပြူ power 54ဆိုရင် power 54ဆိုတဲ့အခွေထွက်သွားပြီးတော့မှ54စလုံးကိုမရဘူးဆိုပြီးတော့အဲ့ power အဲ့အခွေကြီးအကုန်လုံးကိုလည်းပြန်သိမ်းတယ်ပြီးရင်ဒီထွက်ပြီးသားအခွေကြီးကိုတော့ပြင်ငိုင်းတာနော်
so သူတို့ရဲ့ authority อ่ะ so very wide กว่าတလားခင်ဗျားကိုသူတို့မျိုးစုံလှုပ်လိုက်လို့ရတယ်ခင်ဗျားဟိုတနေရမဟုတ်တနေရမသူများခင်ဗျားကိုဒုက္ခလိုက်ပေးလိုက်လို့ရတယ်ဗျာမခင်ဗျားအခုထွက်သွားတယ်သူတို့မကျေနပ်ဘူးခင်ဗျားစင်မော်တက်တယ်ခင်ဗျားရဲ့ stage life ကိုသူတို့လိုက်ပြီးပါဝင်ပတ်သက်လို့ရတယ်ဒုက္ခပေးလို့ရစင်မော်မစိုးနေတော့ခင်ဗျားကိုဖမ်းသွားလို့ရတယ် so အဲ့လိုမျိုးတော့မကြုံဘူးဒါပေမဲ့အဲ့လောက်နီနီအတွေ့အကြုံတော့ကျွန်တော်နှစ်ခါကြုံဘူးတယ်အဲ့ဒါပထမတစ်ခေါက်ကကျွန်တော်ဒီ Alliance Française ဆိုတဲ့ဒီ French Institute သူတို့နဲ့ကျွန်တော်နဲ့ပထမဆုံးလုပ်တဲ့ပွဲပြင်သစ်ကဘန်ဒဘန်လာတယ်ကျွန်တော်တီးတယ်အဲ့တော့မျောစင်ကျိုးမှာစုံရင်သူ free show ဆိုရင်သူတို့ရဲ့ rule ဆိုတော့ဒါသူတို့ထုတ်ထားတဲ့ rule က free show ဆိုရင် permit တင်စရာမလိုဘူးဆိုတော့ပြင်သစ်တန်ရုံကလည်း permit မတင်လိုက်ဘူးသူတင်စရာမလိုတာเนาะဆိုတော့ပြီး free show လုပ်နေတော့တန်လန်းမှာမှာစုံနေတဲ့အချိန်စစုံနေတဲ့အချိန်မှာမှာအဲ့လူကြီးတယောက်ကလာပြီးတော့ဒီဘွဲအခုချက်ချင်းရဲ့ဆိုပြီးလုပ်တယ်ဒါပေမဲ့ရက်လို့မရတော့တဲ့ကျွန်တော်ကစက်တီးလိုက်တယ်ဘာလို့လဲဒီဘွဲမေးစရာအချိန်မရှိလိုက်ဘူးတချင်ဘွဲကိုတော့ပြီးအောင်တီးလိုက်တယ်တီးပြီးတော့မှကျွန်တော်ပြဿနာတွေတက်တာဆိုတော့သူတို့ကဒီပြင်သစ်ဘဏ်ကိုပြဿနာမရှာဘူးကျွန်တော်ကိုခေါ်ရှာတာကျွန်တော်ကိုခေါ်ရှာတာလည်းဘယ်ကပြဿနာအဓိကရှာတာလဲဆိုတော့ဂီတအစီအယုံอ่ะเนาะဂီတအစီအယုံဆိုတာကျွန်တော်တို့ကိုကူညီရမယ့်အဖွဲ့အစည်းอ่ะကျွန်တော်ကိုခေါ်တယ်ခေါ်ပြီးတော့ဘာလို့မင်းနိုင်ငံသားနဲ့ဆိုတာလဲဆိုပြီးတော့နိုင်ငံသားနဲ့ဆိုတာကိုဘာလို့အတိမပေးတာလဲဆိုပြီးတော့ so that's not my business ကျွန်တော်ဆောက်လုပ်မှာမဟုတ်တာဟုတ်တယ်မလားကျွန်တော်ကကြားတဲ့ agent ကခေါ်တယ်ကျွန်တော်ဆိုကျွန်တော်ဆိုခြင်းနဲ့ဘဏ်နဲ့ကျွန်တော်ဆိုခြင်းနဲ့အချိန်မှာကျွန်တော်ဆိုမှာပေါ့ကျွန်တော် official work တည်းကျွန်တော်လာမပြောနဲ့လေကျွန်တော်ဘယ်တိမလဲဆိုတော့နောက်ပြီးတော့ permit ဘာလို့မတင်တာလဲဆိုတော့ permit ကတင်စရာမလိုဘူးလေဒီ free show လေကျွန်တော်ပတ်စံကောက်တဲ့ပွဲမဟုတ်ဘူးလူတိုင်းလာကြည့်လို့ရတယ်ပွဲဒါပေမဲ့နိုင်ငံသားတွေနဲ့ဆိုတာတဲ့ဆိုတော့အဲ့ဒါဆိုနောက်တစ်မျိုးပေါ့အဲ့လိုလားဟာအဲ့မှာဗက်တနာရေးတက်ကြရောဟုတ်လားတက်ပြီးတော့ကျွန်တော်ကိုပိတ်ပလိုက်တယ်တခြင်းဆိုကွန့်ဒါပေမဲ့ဖြစ်ချင်တော့သူကကျွန်တော်နာမည်နဲ့ဟန်ထူးလွန်နာမည်နဲ့သူ stage နာမည်နဲ့သူကပိတ်လိုက်တဲ့အတော့ကျွန်တော်ကမသိဘူးဟုတ်လေတော့ကျွန်တော်ဆင်မမဆိုကျွန်တော် big bag နဲ့ဆိုတာဟုတ်ဆိုအဲ6လလုံးတို့ရတာပိတ်ထားကျွန်တော်မသိဘူးဆိုနေပွဲစတကြံနေပါလေလဲဆိုတာ6လပြည့်တော့မှကျွန်တော်အဲ့လိုယုံတို့ယုံတယုံကနေကျွန်တော်ခေါ်တယ်ကျွန်တော်တွားပြီးတော့မင်းတချင်းဆိုလို့ရပြီနော်တဲ့ပြန်ဆိုလို့ရပြီလလိန်မမနေတော့ဘာညာဆိုပြီးကျွန်တော်ဘာဘယ်တော့ကပိတ်လိုက်တာလဲပေါ့နော်ဟာတဲ့မင်းပြင်သစ်တင်နေဆိုတော့ကလေးတဲ့အဲ့တုန်းကမင်းပိတ်ထားတာပေါ့နော်ဆိုတော့အဲ့တခါတော့ကျွန်တော်မသိလိုက်ဘူးတို့ကလည်းမသိဘူးဆိုတော့ကျွန်တော်လွတ်သွားတယ်နောက်တစ်ခေါက်ကကြတော့ကျွန်တော်ဒါစင်စာအကြောင်းပြောနေမှာမဟုတ်ဘူးเนาะဒါစင်စာအကြောင်း only တယ်မဟုတ်တော့ဘူးကျွန်တော်တို့ရဲ့ဒီအမှုပညာသမားတွေရဲ့ live ထဲမှာသူတို့ဒီဗဟုထိန်းချုပ်မှုကဘယ်လောက်ထိဝင်ပြီးပါဝင်ပတ်သက်ခဲ့လဲဆိုတာကိုပြောချင်လို့ပြောပြနေတာဆိုတော့နောက်တစ်ခါကကြတော့ကျွန်တော် HIV center တခုကိုကျွန်တော်အလှူလုပ်ဖို့ရောက်သွားတယ်ကျွန်တော်တယောက်တည်းမဟုတ်တခြား artist တွေလည်းပါတယ်သွားတဲ့အချိန်မှာဟိုရောက်တော့ကျွန်တော်အချိန်နေကြည့်တော့ကျွန်တော်အဲ့တော့ကျွန်တော်ဆေးကမ်းမှာအလှုပ်လုပ်နေတော့သွားဆေးဆရာဝန်အနေနဲ့ကျွန်တော်အလှုပ်လုပ်နေတဲ့အချိန်ဆိုတွေ့တော့ဟို HIV patient နေဆိုတော့ဗျာဗစက်ထဲမှာဒီ oral manifestation နေအများကြီးရှိတာဗစက်ထဲမှာဟိုရေယုံနေပေါက်နေတာတော့เนาะအထဲမှာအနဇိန်နေဒီအာခေါင်ထဲမှာပေါက်နေတာအများကြီးတွေ့ခဲ့တာပေါ့တွေ့တော့ကျွန်တော်ကကြတော့ဟိုအဲ့အချိန်မှာသွားဆရာဝန်စိတ်ကလည်းရှိနေတော့အဲ့ဒါကိုကျွန်တော်လှုပ်ပေးခြင်းနဲ့ကူညီခြင်းနဲ့ဆိုတော့အဲ့ရနေအဲ့နေပြန်သွားပြီးတော့နောက်တနေ့မှာကျွန်တော်ထပ်သွားလိုက်တယ်ဒါပေမဲ့ကျွန်တော်မသိတာအဲ့နေ့မှာအဲ့ shelter ကိုသွားလိုက်တဲ့အပြဿနာတက်နေပြီဆိုတော့ကျွန်တော်မသိဘူးဘာလို့လဲဆိုအဲ့ shelter အဲ့တော့ဒီ NLD ရဲ့ဒီအဲ့ရပါတီဝင်တယောက်လာပါသူဖွင့်လာတဲ့ shelter ဖြစ်နေလို့ဗျာကျွန်တော်ကအဲ့ဒါကြီးလည်းမသိဘူး HIV shelter ဆိုပြီးတွားလိုက်တာဆိုတော့ကျွန်တော်ကဘယ်သူမှမတွားတော့ရဲ့နောက်တနေ့မှာကျွန်တော်ကနောက်တစ်ခေါက်တယောက်တည်းထပ်သွားပြီးတော့အဲ့မှာဆေးတွေကျွန်တော်ဒီပါဇက်ထဲမှာထည့်တဲ့ဆေးတွေပေါ့နော်ပါဇက်အထက်အနာတက်တာတဲ့ဆေးကျွန်တော်တွားလှုပ်လိုက်ပေါ့အဲ့တော့မှပြဿနာအကြီးတက်ပြီးတော့ကျွန်တော်အဲ့လိုဂီတအစီရင်ရပဲကျွန်တော်ခေါ်တယ်ခေါ်ပြီးတော့အဲ့ဘာလုပ်တာလဲပေါ့နော်ဆိုကျွန်တော်လှူတာနောက်ပြောကျွန်တော် musician အနေနဲ့တွားတာမဟုတ်ဘူးကျွန်တော်တွားဆရာဝန်အနေနဲ့တွားတာဆိုကျွန်တော်ပြဿနာရှာခြင်း dental counselor ရှာမှာမဟုတ်ဘူးလားနောက်ကျွန်တော်တက်ခပြန်တင်သွားခြင်းလဲတင်သွားလေအခုတချင်းဆိုရဲအလုံးနဲ့ဘာဆိုင်လို့လဲပေါ့နော်အဲ့မှာအဲ့ဂီတအစီရင်ဥက္ကဋ္ဌကျွန်တော်ဘာပြောလဲဆိုတော့နိုင်ငံတော်ကဖွင့်ထားတဲ့တခြား HIV center တွေအများကြီးရှိတယ်ပေါ့နော်ဘာလို့အဲ့ဒီကိုမတွားလဲပေါ့ဆိုတော့ yeah exactly ခင်ဗျားအခုတွေးသလိုပဲကျွန်တော်လည်းအခုတွေးအဲ့တော့အဲ့လိုတွေးခဲ့တော့အဲ့ကျွန်တော်ဆောက်လို့လားကျွန်တော်လှူခြင်းတဲ့နေရာမှာကျွန်တော်လှူမှာပေါ့ကျွန်တော်ရောက်သွားတဲ့နေရာမှာကျွန်တော်ပေးခြင်းတဲ့လူကိုကျွန်တော်ပေးခြင်းတာပေးမှာပေါ့နောက်ပြီးအဲ့ဒါနဲ့ကျွန်တော် music career နဲ့ဘာဆိုင်လဲ right ဆိုတော့ဒါပေမဲ့မရအောင်အဲ့တော့ကျတော့ကျွန်တော်အားလုံးပိတ်ပစ်လိုက်တယ်အားလုံးပိတ်ပစ်တယ်စင်မမလည်းဆိုလို့မရတော့အခွေလည်းထုတ်လို့မရတော့တဲ့အပြင်ကျွန်တော်အဲ့အချိန်မှာ radio ဌာနမှာလည်းအလုပ်လုပ်တယ် radio ကျွန်တော် Cherry FM မှာကျွန်တော် programmer လုပ်နေတဲ့အချိန်ကျွန်တော် program တွေပါဘေးမလွတ်တော့ဘူးနောက်တစ်ခုကရည်ရတာအဲ့တော့မြန်မာအတန်း
ငါ program တခုမှာကျွန်တော်ကတော့ပြီးတော့ရိုက်ပေးတာတယ်ကျွန်တော်တို့ band တီးတာအဲ့ boy အဲ့ show အဲ့နေမှာမြန်မာအတန်းမှာလွှင့်မဲ့နေမှာသူကြော်ညာပြီးသားဟိုတော့မလွှင့်တော့ဘူးအလောက်ထိလိုက်ပြီးတော့အဲ့လိုကျွန်တော်လှုပ်ကြရတယ်ဗောနော်ဒါပေမဲ့6လလောက်ကြာတော့အဲ့လိုပဲတခါခေါ်ပြီးတော့အဲပြန်ဆိုတော့ပြန်ဆိုတော့ဆိုပြီးတော့တခါပြီးသွားပြန်အောင်အဲ့တော့အလောက်အားလုံးဖိနှိပ်ချုပ်ချယ်ထားတဲ့ခစ်ကြီးကနေ2012နောက်ပိုင်းလောက်ကြာတော့အဲ့စင်ဆာဘုတ်ကြီးမရှိတော့ဘူးမရှိတော့ဘဲနဲ့အမင်းတို့ရေးချင်တာရေးကြတော့ဆိုပြီးဖြစ်သွားအောင်အဲ့ဖြစ်သွားတဲ့အခါကျတော့တခြားသူတွေတော့မသိဘူးကျွန်တော်ကဘာဖြစ်လဲဆိုတော့ကျွန်တော်အုံနောက်တည်တခြင်းရေးတကယ် mind fuck နော်သူတို့လုတ်ခဲ့တာလေဒီစင်ဆာကြလားမကြလားဆိုတာကိုကကိုစရေးတဲ့အဲ့စလုံးရှောင်ပြီးတော့ရေးတဲ့အချိန်ကြီးကကျွန်တော်ခေါင်းထဲမှာစွဲနေရောစွဲနေတော့တကယ်တမ်းမင်းရေးချင်တာရေးတော့ဆိုတဲ့အချိန်ကျတော့ဘာရေးရမှမသိတော့ဘူးတလားအဲ့ကျွန်တော်တယောက်တည်းဖြစ်တာလားတခြားဟိုတခြားတခြင်းရေးတဲ့လူတွေလည်းဖြစ်လာတော့ကျွန်တော်မသိဘူးအဲ့ဒီမှာအဲ့လိုသူတို့ရဲ့ interference မပါဘဲနဲ့သူတို့ဝင်နှောက်ရက်တဲ့ဒီအတွေးတွေကိုဒီ sensor တင်စရာမလိုတော့ဘူးဆိုတာကိုဖျောက်ပြီးတော့တခြင်းရေးတတ်ဖို့ပြန်ကျင့်ရတယ်ကျွန်တော် brain ကိုကျွန်တော်ပြန် train ရတယ် okay you are free now ကျွန်တော်တစ်ချိန်လုံးကျွန်တော်ခေါင်းကိုကျွန်တော်ကသတိပေးရတယ်အမင်းရေးလို့ရပြီဆိုတော့နှစ်သုံးနှစ်လောက်ကြာတော့မှအဲ့မှာကျွန်တော်တီးခံတို့ဘာလို့ထွက်လာတာပေါ့နော်ဒါပေမဲ့အရင်တည်းကကြာတော့ကံကောင်းမှရမယ်အဲ့လိုမျိုးတွေရဟိုမှာအရင်တိုင်းရန်ကုန်လိုမျိုးတခြင်းဆိုဒဲတွေ့တဲ့တခြင်းပဲဗျာဒါပေမဲ့သူတို့အုံနောက်ကအလောက်လိုက်မပြီးတဲ့အတွက်ဒီတခြင်းကို publish ပေးလုပ်လိုက်တယ်ဆိုတော့အဲ့လိုကံကောင်းမှရတယ်အခုကြာတော့မဟုတ်ဘူးမင်းအုံနောက်ရှိရင်ရှိသလားမင်းညံစွမ်းရှိရင်ရှိသလားမင်းတခြင်းတွေမှာမင်း message တွေထည့်လို့ရပြီမင်းကြွေးလို့ရပြီဆိုပြီးတော့အဲ့တော့အဲ့လောက်ရောက်ဖို့ချက်ချင်းမရဘူးလို့ကျွန်တော်ပြောချင်တယ်နှစ်နှစ်သုံးနှစ်လောက်ကို brain ကို train လွတ်လွတ်လပ်လပ်တွေးတိုင်းအောင်ပြန်ပြီးတော့ train ယူရတယ်ကျွန်တော်တို့လူမျိုးရဲ့ဟိုပြဿနာဒုက္ခပါဘောเนาะအဲ့ဒီကနေအခြေအနေအားလုံးကောင်းလာပြီးရေးတာတွေလည်းအားလုံးပွင့်လင်းလာပြီးတော့ band တွေဆိုထွက်လာလိုက်တာเนาะအခုကြည့်လိုက် artist တွေ underground မှာရောအရင်မိုက်တဲ့ artist တွေထွက်လာတယ်ဒီအဲလွတ်လပ်ရေးရသွားတယ်ကျွန်တော်တို့ခဏလေးအတွင်းမှာအဲ့ဒီကနေအခုဒုန်းဆိုတစ်ခါပြန်ပြီးတော့မရတော့ဘူးကျွန်တော်မရေးရတော့ပြန်ဆိုတော့ကျွန်တော်ဒါဆက်ပြီးတော့ art အလုပ်တွေလုပ်နေအောင်မယ်ဆိုရင်ကျွန်တော်ဒီ၄-၅နှစ်ဒီ၁၀နှစ်လောက်မှာကိုလွတ်လပ်ပြီးဆိုပြီးတော့ train ရတဲ့ brain ကိုမင်းမလွတ်လပ်တော့ဘူးမင်းအရင်လိုရေးချင်တာပြန်မရေးရတော့ဘူးဆိုပြီးတော့တစ်ခါပြန် train ရအောင်မယ်ကျွန်တော်ဒါဆက်ပြီးအလုပ်လုပ်နေမယ်ဆိုရင်ကျွန်တော်မလုပ်နိုင်တော့ဘူးအဲ့ဒီမှာကျွန်တော် give up လုပ်လိုက်တယ်နော်ကျွန်တော်ပါတာကျွန်တော်ဖန်တီးခြင်းဖန်တီးနေမယ်ဟဲ့တခြား artist တွေလည်းအဲ့လိုသူတို့ပါသူတို့လှုပ်တော့လှုပ်ရင်လှုပ်နေလိမ့်မယ်အခုလည်းတော်လိုင်းတချင်းတွေလောက်ကလွှင့်ရင်ကျန်တဲ့ဘယ်သူမှဘာမှမလုပ်ချင်ကြတော့ဘူးအကြည့်တက်လည်းမရှိတော့ဘူးအခုကျွန်တော်နဲ့အရင်တော့အလုပ်လုပ်ခဲ့ artist တွေအကုန်ကျွန်တော်အခုဖုန်းဆက်ပြီးမေးကြည့်တယ်အားလုံး studio တော့ပိတ်ပြီးဒီတိုင်းထိုင်နေကြ game software ကောင်ဆိုအဲ့လိုဖြစ်သွားကြပြီဘာလို့လဲဆိုတော့ဒီအကြည့်တက်ပေါ့အကြည့်တက်ဆိုတာလည်းဗျာပတ်ဝန်းကျင်ကိုကြည့်လိုက်ရင်တချင်းရေးချင်စရာလေးဒီ presentation တခုလေးလုပ်ချင်စရာအကောင်းတဲ့အခြေအနေလေးလည်းရှိအောင်မှာပေါ့အခုကကြည့်လိုက်အနေထားရုံနေအများများတယ်နောက်ခုနပြောတဲ့ suppression ကျွန်တော်တို့ဖိနှိပ်ထားတော့မယ်အရာကြီးကိုကျွန်တော်တို့ခံစားနေရပြီနောက်ဖိလည်းဖိထားနေပြီဆိုတော့ဒီ digital kit ကြီးမှာဘလို့ sensor ကိုလုပ်အောင်မယ်ဆိုတော့ကျွန်တော်မပြောတတ်ဘူးဒါပေမဲ့ခုနပြောသလိုသူတို့မလိုချင်တဲ့ message တခုဒီ art form တခု publish လုပ်လိုက်ပြီလူကြတဲ့ကိုရောက်သွားပြီဆိုတော့တနည်းမဟုတ်တနည်းနဲ့ကို live ကိုသူတို့ခက်ခဲအောင်လုပ်ကြတော့မယ်အဲ့ဒါတော့ဂျင်းသေးတယ်ဆိုတော့အဲ့လို suppression အကြီးနဲ့ဆက်သွားရင်ဒီဘ ਹੁ ထိန်းချုပ်မှုကြီးအောက်မှာကျွန်တော်တို့ဒီအမှုပညာမလွတ်မလပ်အမှုပညာတွေအများများလာရင်ဘာဖြစ်လာမလဲဆိုတော့နံပါတ်1အချက်ဟို underground movement ကလုံးဝထိုးရက်သွားလိမ့်မယ်နော်ဟိုမလုံနေဘူးလို့ပြောတာမဟုတ်ဘူးเนาะလုံနေတယ်ဒါပေမဲ့အခုကျွန်တော်တို့ပြီးခဲ့တဲ့လွတ်လပ်ရေးရတော့ကလို့လှုပ်ထားတဲ့ဟာတွေအကုန်လုံးလူတွေစီကိုချက်ချင်းဒိုးရောပေါ့စီစဉ်ဖို့လွယ်ချင်မှလွယ်တော့မယ်ဆိုတော့အဲ့ဒါအရန်ကြာသွားရင်ဘာဖြစ်လာနိုင်လဲဆိုတော့အဲ့တော့မှကျွန်တော်ကအခုစစဉ်းစားရမှာကျွန်တော်ရဲ့အနာဂတ်ကိုเนาะ art တွေအဲ့လိုလွယ်လွယ်ကူကူမစီစဉ်တော့ဘူးဆိုရင် art မရှိတော့ဘူးဆိုရင်ပေါ့เนาะဘယ်လိုဖြစ်သွားမလဲကဲကျွန်တော် exaggerate လုပ်ကြည့်အောင်ကဲချက်ကားပြီးတွေးကြည့်အောင်အဲ့ဘလိုမျိုး artist တွေပဲကြံခဲ့မလဲဆိုတော့ depression အောက်မှာဒီ control အောက်မှာရတယ်ကြည်ကြည်နက်နက်ပဲကျွန်တော်တို့ဒီစာသားလေးတွေတော့ပဲရေးပါမယ်ဆိုရယ် artist တွေကြံခဲ့မယ်နော်ဒါမှမဟုတ်ခုနလိုမျိုး လူတွေတလောက်ယာနဲ့ထောင်နဲ့ကြည်ပြီးတေးနေတာကို live လွှင့်ပြီးတော့ဒီတိန်းနေအများကြီးတန်တဲ့ပစ္စည်းတွေဟိုရောင်းနိုင်တဲ့
နော်ကိုကိုကို artist လို့ခေါ်တဲ့လူတွေအဲ့လိုမျိုးတွေကတော့ကြံခဲ့မယ်ရေစင်းတဲ့ချစစ်ချလိုက်တယ်လို့သူတို့ကြံခဲ့မယ်သူတို့ဆက်ရှိနေလိမ့်မယ်အာခုနလို rebellion ဖြစ်တဲ့ artist တွေနော်တခုခုကိုတွေးစေခြင်းနဲ့အာဒီအတွေးပါတဲ့တခြင်းတွေဒီကြပြတွေပကြီးတွေပေးခြင်းတဲ့ artist တွေဟာဟိုဒီ publishလုံးလုံးမရနိုင်တော့တဲ့အခြေအနေနဲ့ကိုယ့်ဟာကိုယ်လေးပဲဒိုင်းချိုလေးလုံနေရတဲ့အခြေအနေတခုကိုရောက်သွားလိမ့်မယ်နော်အဲ့တော့ art မရှိတော့ဘူးဆိုရင်ဘာဖြစ်သွားနိုင်လဲကဘာကြီးอ่ะအဲ့ဒါလေးကိုကျွန်တော်တို့တစ်ချက်တွေးကြည့်အောင်အဲ့ဒါကိုတွေးကြည့်ဖို့ဆိုရင်အဓိက तू အထီးရောက်ဆုံးပေါ့နော်ဥပမာပေးနိုင်တဲ့ရုပ်ရှင်လေးတကားရှိတယ်အဲ့ဒါဘာလဲဆိုတော့equilibrium ဆိုတဲ့စကားရုပ်ရှင်က equilibriumအဲ့2000နှစ်လောက်မှထွက်တာဆိုတချို့လည်းကြည်ဘူးရင်ကြည်ဘူးလေမယ်တချို့လည်းမသိရင်မသိလောက်ဘူးပေါ့နော်အဲ့ရုပ်ရှင်ကအကြောင်းလေးကိုကျွန်တော်နည်းနည်းလေးပြောပြခြင်းနဲ့အဲ့ရုပ်ရှင်ကထဲမှာအဲ့သူတို့ဒီကဘာကြီးကိုအုပ်ချုပ်နေတာဒီ leftist ပေါ့ဒီဘက်ဘာမှမခံစားရဘူးဆိုတဲ့အစိုးရအုပ်ချုပ်တယ်နော်ပြည်သူပြည်သားတွေကဘာမှခံစားခွင့်မရှိဘူးခံစားခွင့်ဆိုတာဟိုဒီ emotional ခံစားခွင့်ပြောတာတခြင်းနာမထောင်ရဘူးကြပြမဖတ်ရဘူးလှုပ်ရှားရှိတဲ့အလုပ်ကိုပဲလုပ်ရမယ်အာယုံခံစားမှုဘာမှမလုပ်ရဘူးဘာမှမရှိရဘူးเนาะအဲတယောက်နဲ့တယောက် passion passionate လည်းမဖြစ်ရဘူး affection လည်းပြလို့မရဘူးတတိဆန်လေးတွေပါကြီးချစ်လို့တော့မရဘူးအဲ့လို့ဆိုရင်ခင်ဗျားဒီအပြစ်ဖြစ်တယ်ဆိုတော့ desensitize လုပ်ထားရတယ်လူတွေကိုလူတွေက sensitive မဖြစ်အောင်ဘာလုပ်ရလဲဆိုတော့မနဲ့တိုင်းကိုကိုကိုဆေးတလုံးထိုးရတယ်အဲ့ဆေးကိုလည်းအစိုးရဝေပုံကြပေးတာတကယ် communist စနစ်ပဲပေါ့ဗျာဒါပေမဲ့ဟိုအရန်တိုးတက်သွားတဲ့ခေတ်ကြီးရဲ့ communist စနစ်လိုမျိုးဖြစ်သွားတာပေါ့နော်သူပြတာတဲ့အခင်အကျင်းကဆိုတော့အဲ့ဒီတဲမှာအဲ့လိုကုကုကိုဆေးထိုးပြီးတော့ဒီအကုန်လုံးကဟိုကိုယ့်ရဲ့ sensitive ဖြစ်မှုတွေအားလုံးပိတ်ထား block လုပ်ထားရတဲ့အချိန်မှာတချို့ကခိုးပြီးတော့အဲ့ဆေးကိုမထိုးဘဲနဲ့တက်တိတ်လေးသချင်းနားထောင်နေတက်တိတ်လေးပကြီးဆွဲတယ်စာရီဝိုင်းရေးတယ်အဲ့လိုမျိုးဆိုရင်သူကလိုက်ပြီးနှိမ်နှင်းတဲ့အဖွဲရှိတယ်အဲရုပ်ရှင်မင်းသားအဲ့မှာ Christian Bale ကအဲ့တဲကသူကအဲ့တက်ဖွဲ့တယ်ကသူဒီလုံးဝဘာခံစားချက်မှမရှိဘာ mood မှမရှိဘူးတတ်ဆိုရင်တတ်မယ်အဖမ်းဆိုရင်ဖမ်းလိုက်မယ်နှိပ်စက်ဆိုနှိပ်စက်လိုက်မယ်အဲ့လိုလူပေါ့နော်အဲ့ तू ကကံကောင်းထောက်မှဆိုပါပဲတရက်မှာ तू ကို तू ထိုးရမယ်ဆေး तू skip လိုက်တယ် skip မိသွားတယ်နော် skip မိသွားတဲ့အချိန်မှာစပြီး तू ပြောင်းလဲလာတာကိုရိုက်ပြတာကြီးကကြောက်စရာကြီးအဲ့အချိန်မှာဘယ်လိုလဲဆိုတော့အဲ့ရုပ်ရှင်ကားကြီးတစ်ခုလုံးနဲ့ဆက်တင်ရဗျာအယောင်ကတယောင်နဲ့လုံးဝဘာလို့လဲဆိုတော့ဘယ်သူမှလူတွေကမခံစားကြတော့ဘူးလေနော်အယောင်နေတချင်းနေအဲ့ဒါကြီးဘာမှအတိတ်ပဲမရှိတော့တဲ့အတွက်အားလုံးဒီအုံဒီအုံဒီခဲရအောင်မဟုတ်ဘူးညာဘယ်လိုခေါ်လဲကွန်ကရစ်အယောင်ပေါ့ဒီ gray everything is gray နော် gray နဲ့ဝတ်တဲ့လူတွေကလည်းအမဲရယ်သူမဟုတ်အဲ့လိုအဖြူဒါမှမဟုတ်ဘာဘာအယောင်မှမပါတဲ့ဟာတွေပဲဝတ်ကြအောင်အဲ့ချိန်မှာသူတယောက်တည်းအဲ့လိုဘာမှခံစားမှုမရှိတဲ့လူတွေကြားတယ်ကိုသူကစေးမထိုးဘဲနဲ့ရောက်တော့ရောက်သွားတဲ့အချိန်မှာဒီလှေကားလက်ရန်လေးကအစဒီလေကလက်တန်းလေးပေါ့နော်ဘေးကလေကတောင်းရင်ကင်နဲ့လက်တန်းလေးစသူလက်ချောင်းလေးနဲ့သူပွတ်တယ်သူခံစားဒီ texture ကိုသူခံစားရတယ်အဲ့မှာသူရှောက်တောင်းရင်လည်းအဲ့လို underground သူလိုက်ဖမ်းနေကြလူတွေထွက်ပြေးသွားတဲ့အခန်းတစ်ခန်းကိုသူရှောက်တောင်းတယ်ဘာခံစားသူတွေပေါ့အဲသူတို့ဘက်ကကြည့်ရင်ခံစားတဲ့ကောင်တစ်ကောင်ရဲ့အခန်းထဲကိုသူရှောက်တောင်းတော့အဲ့မှာပကြီးတွေတွေ့တယ်အဲ့အခန်းလေးကအယောင်စုံနေတာပဲအခန်းတစ်တစ်လေးပေါ့ underground ထဲမှာအဲ့မှာသူဘာသွားတွေ့လဲဆိုတော့အခွေနာမည်တော့ကျွန်တော်ဒီ Beethoven လားမိုဇတ်လမ်းဒီအဲ့တပြားကြီးကိုသူသွားတွေ့တယ်။အဲ့တပြားကိုတပြားဆက်ပေါ်တင်ပြီးတော့ဖွင့်လိုက်တဲ့အချိန်မှာမင်းသားဒူးထောက်ကြပြီးတော့ရှက်ကြီးတင်ငိုတယ်။အရန်ခံစားတာတသက်လုံးဘာမှမခံစားရပဲနဲ့ရုပ်တရက်အားလုံးကိုတပြိုင်နဲ့တရက်ထဲမှာ तू ခံစားလိုက်ရတဲ့အချိန်မှာဒီ emotion တွေရဲ့တက်တာကို तू ခံလိုက်ရတယ်။ तू ကြေကွဲတယ် तू နောင်တရတယ်။အဲ့အခန်းကိုကြည့်လိုက်ရတဲ့အချိန်ကကျွန်တော်လုံးဝကျွန်တော်ဖြားထွက်သွားရသလား။ဟောငါတို့ဒီ art မရှိပဲနဲ့ဘလို့နေကြမလဲပေါ့နော်အဲ့တော့ဒီ art နဲ့အရန်ဝေးတဲ့လူတွေကတော့အဲ့ပြဿနာကိုတေချာစဉ်းစားမိမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြပြမယ်ဒီအနုပညာစိတ်လေးသာလူတွေမှာမရှိကြတော့ဘူးဆိုရင်ပေါ့နော်ဒီမရှင်းတန်တော့ဘူးဆိုရင်ဘာဖြစ်သွားမလဲဆိုခင်ဗျားဒီနေ့အလုပ်သွားမယ်ဆိုရင်အိမ်ပေါ်ကဆင်းမယ်ပဲထားခင်ဗျားလမ်းတလမ်းလုံးမှာဆေးတုပ်ထားတဲ့အိမ်ဆေးတုပ်ထားတဲ့ခြံစည်ကိုရှိမှာမဟုတ်တော့ဘူးဘာလို့လဲဆိုတော့အယောင်ဖြည့်ခြင်းဒီတရားရောက်ကိုမျက်စိပြတ်တာဖြစ်ခြင်းလို့ဒါစေတနာပါတယ်နော်တရားရောက်ကိုတခုခုလေးမြင်သွားစေချင်လို့ဒါမှမဟုတ်ကိုမြင်ဖို့အတွက်ကိုခံစားဖို့အတွက်ဆိုတော့ဘယ်သူမှဈေးတွေအယောင်တွေတုံမမဟုတ်တော့ဘူးအားလုံးကအဖြူတုံမဟုတ်အမဲတုံမဟုတ် gray ဒီလိုပဲအားလုံးသွားနေကြမယ်ခင်ဗျားတက္ကစီပေါ်ရောက်မယ်ရေဒီယိုကဘာတစ်ချင်းမှလာမှာမဟုတ်ဘူး
နော် commercial တွေဆိုရင်လည်းဘာ art ဘာမှဟိုဒီ art ကောဒီ art value ရောဒီစေတနာရောဘာမှမဟုတ်တော့ဒီကြော်ညာတွေလာရဲဆိုရင်လည်းနော်အခုလို့ကျွန်တော်တို့ရဲ့စေးတကြားနဲ့amphetamine မျိုးစုံပါတဲ့အချိုရည်ကိုတောက်ကြပါတောက်ပြီးသိရင်လည်းသိကြပါဆိုတာမျိုးအဲ့လိုတဲ့ကြီးပြောတဲ့ကြော်ညာတွေပဲလာရမယ်ဘာလို့လဲဆိုတော့ art မရှိတော့ဘူးဆိုတော့အဲ့လိုမျိုးကျွန်တော်တို့ဖြစ်လာနိုင်လားဆိုတော့ဟိုအဲ့လောက်ကြီးအကြီးအကျယ်ဟိုတော့အချိန်မမြန်အတွင်ဖြစ်သွားမှာမဟုတ်ဘူးဒါပေမဲ့အနည်းနဲ့အမြန်တော့အဲ့ဒီကိုသွားနေတယ်လို့ထင်တယ်ဘာလို့လဲဆိုတော့ artist တွေအကုန်စိတ်ညစ်နေကြပြီလေဘယ်သူမှဘာလို့ဖျော်ဖြေနေရမှာလဲဆိုတဲ့စိတ်တွေဖြစ်ကုန်ပြီဘာလို့ငါဒီ music ကိုဆက်လုပ်နေရအောင်မှာလဲဘာလို့ဒီကြပြတပုတ်ကိုငါဆက်ရေးနေရအောင်မှာလဲဆိုတော့မနေနိုင်လွန်းလို့ရေးတဲ့ artist တွေလုပ်တဲ့ artist တွေလာပကြံနေတော့မယ်နော်အဲ့ဒါကိုမှသူတို့ရဲ့ဟာတွေကလည်းအရင်အခုကျွန်တော်တို့ပြီးခဲ့တဲ့ခေတ်တုန်းကတို့ပြတ်နှက်တင်တလောက်မပြတ်နှက်တော့ဘူးပြန်နမှာမဟုတ်တော့ဘူးဆိုတော့ဒါကျွန်တော်တို့စဉ်းစားဖို့အချက်ပေါ့နော်ခုနဒီ equilibrium ရုပ်ရှင်လေးကိုလည်းအာ online မှာကြည့်လို့ရရင်ဖြစ်ဖြစ်ပေါ့နော်အဲ့လိုရှာပြီးတော့ကြည့်ကြည့်ပါလားကျွန်တော်အဲ့ဒါလေးတိုက်တွန်းချင်ပါတယ်ဆိုတော့ဒီတစ်ပတ်တော့ကျွန်တော်နည်းနည်းလေးလည်းပြောတာအချိန်လွန်သွားတယ်နဲ့တူတယ်အမှန်တော့စဉ်းစားအကြောင်းပြောရင်တစ်ထောင်တညပြရတယ်လားပြောစရာတွေကအကုန်မှာတော့မဟုတ်ဘူးအဲ့လိုအရန်ရှည်ရတဲ့အဖြစ်ပြက်တွေလည်းရှိမှုတယ်စဉ်းစား book ထဲမှာစဉ်းစားအဖွဲ့ရုံထဲမှာတွားရင်အဲ့လို blacklist စာရွက်ကြီးရှိတယ်ဒီ artist ဒီပုံကိုယ်တွေရဲ့တခြင်းဆိုရင်တရားစစ်ပါဆိုအမှအရင်တော့ဆိုကိုအနက်ကကိုတွေ့လို့ပါကိုလည်းပါဘူးတယ်အမှကျွန်တော်လည်းပါခဲ့ဘူးတာပေါ့နော်ကျွန်တော်တို့တခြင်းတွေဆိုနှစ်ခါသုံးခါသူတို့စစ်ကြတာပေါ့ဆိုတော့အဲ့လောက် detail မဟုတ်ရင်တော့မှအဲ့လိုမျိုးဆန်းဆန်းခစ်ကိုတော့ကျွန်တော်တို့ကအခု speed of light နဲ့တွားနေပြီလို့ထင်တယ်ဆိုတော့ဒါကျွန်တော်တို့အားလုံးဒီ art ကိုချစ်တဲ့လူတွေအားလုံးပေါ့နော်ဒါကိုဘယ်လိုဆက်ပြီးတော့ကျွန်တော်တို့ကာကွယ်မှာလဲဒါမှမဟုတ်တခုခုလှုပ်เสียရှိရင်လည်းဘလို့လောက်ကြမှာလဲဆိုတာလေးကိုစဉ်းစားဖို့ပေါ့ကျွန်တော်ဒီနေ့ကနေလက်တို့လိုက်တာပါကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတော့ကျွန်တော် audio book လိုမျိုးလေးကိုဝိတ္ထုကိုကိုဖတ်ပြတဲ့ဟာမျိုးလေးပေါ့နော်အဲမျိုးလေးလုံမလားလို့စဉ်းစားကြည့်နေတာပေါ့နော်ဘလို့မြင်လဲလေးလဲကျွန်တော် comment မှာအကြံပေးလို့ရပါတယ်ကျေးဇူးတင်ပါတယ်Your mama.